Hi everyone, welcome to Easy Learning English Channel from Myanmar. အားလုံးပဲမင်္ဂလာပါ Easy Learning English Channel ကနေကြိုဆိုပါရစေ။ဘာသာစကားမှာဆိုလို့ရှိရင်ဘယ်ဘာသာစကားပဲဖြစ်ဖြစ်ပေါ့နော်။ယဉ်ကျေးတဲ့အသုံးအနှုန်းကိုတော့လူအတိုင်းဝိုင်းလူဖွဲ့စည်းအားပို့ပြီးတော့ကြိုက်ကြပါတယ်။ဒါပေါ့နော်ဘေးနေရာမှာပဲဖြစ်ဖြစ်ရင်ကြည်ကြည်သုံးနှုန်းတဲ့သူဆိုလို့ရှိရင်တော့လူချစ်လူခင်များတယ်။နောက်ပြီးတော့ကိုကတခုခုတောင်းဆိုခြင်းတဲ့အခါမှာလေဒီလိုမျိုးရင်ကြည်ကြည်သုံးနှုန်းနဲ့ပြောမယ်ဆိုလို့ရှိရင်တော့ပို့ပြီးတော့မှရတာပေါ့နော်။ဟုတ်ကဲ့ပါဒီနေ့မှာတော့ဘယ်စကားလုံးတွေကတော့မရင်ကြည်ဘူးဘယ်အသုံးနှုန်းတွေကတော့ရင်ကြည်ရဲဆိုတာလေးကိုပြောပြပေးမှာပဲဖြစ်ပါတယ်။ပထမဆုံးအနေနဲ့ကတော့ပြောနေကြတယ်ပေါ့နော် sit down ထိုင်ပါဆိုပြီးတော့မှပြောရပေါ့နော် sit down ဒါကတော့ရိုင်းဆိုင်တဲ့စကားလုံးလည်းမဟုတ်ပေါ့နော်ဒါပေမဲ့ကိုကပို့ပြီးတော့ရင်ကြည်ကြည်လေးပြောမယ်တငယ်ချင်းဒီလိုမျိုးပြောတာဆိုရင်တော့ကိစ္စမရှိဘူးကိုထက်အသက်ကြီးရဲ့သူဓမ္မမဟုတ်ရင်ကိုထက်ဂုံရှိန်ကြီးရဲ့သူတွေကိုရဲ့တတိလုပ်ငန်းရှင်ဓမ္မမဟုတ်ကိုရဲ့ customer ဒီလိုမျိုးတွေကိုပြောချင်တဲ့အခါဒါ sit down ထိုင်ပါဆိုပြီးတော့ပြောရင်တော့ဘယ်ရင်ကြည်ပါမလဲเนาะဒီတော့ဒီသုံးနှုန်းလေးတွေသုံးပြီးလို့ရပါတယ် take a seat please ဓမ္မမဟုတ်ရင်လေ have a seat please ကျေးဇူးပြုပြီးတော့ထိုင်ပါဒီမှာထိုင်ပါအဲ့လိုပြောလို့ရပါတယ် take a seat please have a seat please နောက်တစ်ခုကကြတော့တစုံတစ်ယောက်ကပေါ့နော်မလုံသင့်တဲ့အလုံးကိုမကြိုက်တဲ့အပြုတ်မှုကိုလုပ်နေရဲဆိုလို့ရှိရင်တော့ဒါ stop it ဆိုပြီးတော့မှပြောကြတယ်ပေါ့နော်stop it ရပ်လိုက်ပါမလုပ်ပါနဲ့ပေါ့နော်အဲ့လိုမျိုးလေးပြောကြတယ်ဒါပေမဲ့အဲ့ဒီလိုမပြောဘဲနဲ့ကိုကရင်ကြည်ကြည်လေးပြောမယ်ဆိုလို့ရှိရင်တော့ဒီလိုပြောလို့ရပါတယ်ဥပမာဒီနေရာမှာသူကဆေးလေးတောက်နေတယ်အဲ့တော့ဆေးလေးမတောက်ပါနဲ့လို့ပြောချင်တယ်ဆိုလို့ရှင်တော့ Would you mind not smoking in this room please Would you mind not smoking in this room please ကျေးဇူးပြုပြီးတော့ဒီအခန်းမှာဆေးလေးမတောက်ပါနဲ့would you mind ဆိုရဲစကားလုံးလေးကိုထည့်ပြီးတော့မှသုံးလိုက်လို့ရှင်တော့ဒါကယဉ်ကျေးရဲ့အသုံးအနှုန်းဖြစ်သွားပါပြီဒီတော့ stop it လို့ပြောမယ်စာ would you mind not smoking in this room please ဒီလိုလေးပြောလို့ရပါတယ်နောက်ထပ်ကြည့်ပါဦးနော် send me the files ဒီ file ကိုငါစီကိုပို့လိုက်ပါ send me the filesဒီ file ကိုငါစီကိုပို့လိုက်ပါအဲ့လိုပြောမယ်စာပို့ပြီးတော့မှရင်ကြီးကြီးလေးသုံးမယ် more polite ပေါ့နော်ပို့ပြီးတော့ရင်ကြီးကြီးသုံးမယ်ဆိုရင်တော့ Could you please send me the files Could you please send me the files Could you please send me the files ကျေးဇူးပြုပြီးတော့ဒီ file ကိုကျွန်တော်စီကိုပို့လိုက်ပါ Could you please send me the filesကျေးဇူးပြုပြီးတော့ဒီ file ကိုကျွန်တော်စီကိုပို့လိုက်ပါဒါဆိုရင်တော့ပို့ပြီးတော့မှရှင်းကျေးသွားပါပြီတစ်ဖက်လူကလည်းကိုယ်ကိုခိုင်းလာတဲ့အခါမှာပေါ့နော်လုံးလိုက်စမ်းငါစီကိုပို့စမ်းဒီလိုပြောရင်တော့မကြိုက်ဘူးပေါ့နော်ကျေးဇူးပြုပြီးတော့ဒီ file ကိုပို့ပြီးလို့ရမလားကျေးဇူးပြုပြီးတော့ပို့ပေးပါဒီလိုမျိုးလေးသုံးမယ်ဆိုလို့ရှိရင်တော့ပို့ပြီးတော့မှကျေနပ်တာပေါ့နော်ဒီအခါမှာ could would ဒါမျိုးတွေကိုလည်းသုံးတာကိုတွေ့ရပါတယ်နောက်ထပ်စကားလုံးလေးကပေါ့နော်နောက်ထပ်ကိုပြောချင်တဲ့စကားစုလေးတစ်ခုကဘယ်ချိန်ရှိပြီလဲဆိုတာကိုကမေးမယ်ပေါ့နော်ဒါကတော့ကိုနဲ့ရင်းနှီးတဲ့သူတွေကိုလည်းမေးတယ်လို့အပြင်မှာတွိုင်းလာရင်လည်းဖြတ်သွားတဲ့သူတွေကိုမေးတဲ့အခါမျိုးလည်းရှိတယ်ဒီအခါမှာ what time is it ဘယ်ချိန်ရှိပြီလဲဒီလိုမေးမယ်ဆိုရင်တော့ဒါကမရင်ကြီးပါဘူးကိုကရင်ကြီးကြီးလေးမေးမယ်ဆိုရင်တော့ excuse me could you tell me the time please excuse me Could you tell me the time please တစိမ့်လောက်ဘယ်ချိန်ရှိပြီလဲဆိုတာကျေးဇူးပြုပြီးတော့သိလို့ရမလားတစိမ့်လောက်ဘယ်ချိန်ရှိပြီလဲဒီလိုမျိုးလေးပြောလို့ရပါတယ် Excuse me could you tell me the time please Would you know where the market is located နောက်တစ်ခါကျတော့ကိုကလမ်းသွားနေပေါ့နော်ဈေးကိုသွားကြတယ်ကိုကဈေးဘယ်မှာလဲဆိုတာမသိဘူးဒါမျိုးမေးမယ်ဆိုလို့ရှိရင် Where the market is ဈေးကဘယ်မှာပါလဲအဲ့လိုမေးမယ်စာဒီလိုလေးမေးလို့ရပါတယ် Excuse me would you know where the market is located Excuse me where the market is located Excuse me would you know where the market is located တစိမ့်လောက်ဈေးဘယ်နားမှာရှိတယ်လဲဆိုတော့သိပါသလား
ကျေးဇူးပြုပြီးတော့ဈေးဘယ်နားမှာရှိသလဲဆိုတော့သိပါသလားဒီလိုမေးလို့ရပါတယ်ဟုတ်ကဲ့နောက်တစ်ကတော့အမြဲတမ်းလိုအသုံးများတဲ့စကားလုံးလေးဖြစ်ပါတယ် what ဘာလဲပေါ့နော်ဒါကတော့တစုံတစ်ယောက်ကပြောလိုက်တယ်အဲ့ဒီပြောလိုက်တာကိုကမသိလိုက်ဘူးပေါ့နော်သူဘာဆိုလို့ကျင်နေဆိုတာကိုမသိလိုက်ဘူးအဲ့ဒီခါမှာနားမလည်လိုက်တဲ့ခါမှာနော် what ဘာပြောတာလဲဘာလဲအဲ့လိုမျိုးပြန်မေးတတ်တယ်ဒီလိုမေးမယ်စာပို့ပြီးတော့မှယဉ်ကျေးတဲ့အသုံးနှုန်းနေနေဆိုလို့ရှင်တော့ဒီလိုလေးမေးလို့ရပါတယ် Could you repeat that please Could you repeat that please ကျေးဇူးပြုပြီးတော့နောက်တစ်ခေါက်လောက်ပြန်ပြောပြလို့ရမလားကျေးဇူးပြုပြီးတော့နောက်တစ်ခေါက်လောက်ပြန်ပြောပြပါ Could you repeat that please ဟုတ်ကဲ့ပါနောက်ထပ်ပြောတဲ့နောက်ထပ်စကားပြောလေးတစ်ခုကလည်းအများအားသုံးနေကြပါပဲ What's your name What is your name What's your name နေရဲ့နာမည်ကဘာလဲတရဲ့နာမည်ကဘယ်လိုခေါ်လဲအဲ့ဒီလိုမေးမယ်စာပို့ပြီးတော့ရင်ကြီးကြီးသုံးမယ်ဆိုလို့ရှင်နော် May I know your name May I know your name တရဲ့နာမည်ကိုသိပါရစေနေရဲ့နာမည်ကိုသိပါရစေ May I know your name Okay နောက်တဲ့အသုံးနှုန်းတစ်ခုကတော့တစုံတစ်ယောက်ကပေါ့နော်အကြံဉာဏ်သူ့ရဲ့ idea ကပေါ့နော်မကောင်းဘူးဆိုလို့ရှိရင် That's a bad idea That's a bad idea ဒီအကြံဉာဏ်ကဒီစိတ်ကူးကညံ့လိုက်တာအဲ့လိုပြောရပေါ့နော်ဒါကမရင်ကြီးတဲ့အပြင်ရိုင်းရလဲကြပါတယ်ဒီအသုံးနှုန်းကဆိုလို့ရှိရင်တော့တစုံတစ်ယောက်ရဲ့အကြံဉာဏ်စိတ်ကူးလေနော်ဒီတော့ဒီလိုမျိုးမကောင်းတော့မကောင်းဘူးဒါကိုညံ့နေစိုးရဲအဲ့လိုပြောမယ်စာဒီလိုလေးပြောကြည့်ပါ I'm not sure that's a good idea I'm not sure that's a good idea ဒါကကောင်းတဲ့အကြံဉာဏ်တစ်ခုလို့တော့ကျွန်တော်မထင်ပါဘူးကျွန်တော်မသိကြပါဘူးဒီလိုလေးပြောလို့ရပါတယ်တစုံတစ်ယောက်ရဲ့အပြုအမူပဲဖြစ်ဖြစ်တစ်ခုခုကိုပေါ့နော်လုံးဝ negative အနေနဲ့မပြောဘဲနဲ့ဒီလိုမျိုးလေးပြောလို့ရပါတယ်ဒါဆိုရင်တော့ပို့ပြီးတော့မှရှင်းကြည့်ပါတယ်ဟုတ်ကဲ့နောက်တစ်ခုပါကိုကပေါ့နော်စိတ်လေးတောက်ချင်နေဆိုလို့ရှိရင် Can I smoke here Can I smoke here ကျွန်တော်ဒီမှာစိတ်လေးတောက်လို့ရလားအဲ့ဒီလိုမေးမယ်စာ Would you mind နဲ့ပြောင်းပြီးတော့မေးကြည့်ပါ Would you mind if I smoke here Would you mind if I smoked here ကျွန်တော်ဒီမှာစိတ်လေးတောက်ရင်အဆင်ပြေလားဒီမှာစိတ်လေးတောက်လို့ရလားဒီ would you mind ဆိုတဲ့စကားလုံးလေးကလည်းရေးကြီးကြီးသုံးနှုန်းတဲ့နေရာမှာတော်တော်လေးကိုသုံးနှုန်းပါတယ်အများအားလို့ဒီစကားလုံးလေးကိုထည့်သွင်းပြီးတော့မှပြောလို့ရပါတယ်ရှင်နောက်တစ်ခု come here ဒီကိုလာပါ come here ဒီကိုလာပါဒီကိုလာဖို့ဆိုလို့ရှင်အဲ့လိုပြောမယ်စာပေါ့နော်ဒါကတငယ်ချင်းချင်းပြောရင်တော့တိတ်ပြီးတော့ကိစ္စမရှိဘူးဧည့်သည်တွေကိုထက်ကြီးရဲ့သူတွေဂုံရှင်ဝါကြီးရဲ့သူတွေသစိမ်းတွေကိုပြောမယ်ဆိုရင် come here ဒီကိုလာအဲ့လိုပြောတာကတော့ရိုင်းတာပေါ့နော်ဒီတော့ဒီလိုယဉ်ကျေးအောင်လို့သုံးကြည့်ပါ Could you come here ဒီကိုလာမလားဒီကိုလာပါ Could you come here Could you come hereနောက်ထပ်အငင်းစကားလုံး no ဆိုတဲ့စကားကိုတလုံးနဲ့မပြောဘဲနဲ့ပေါ့နော်အနောက်ကနေထပ်ပြီးတော့မှဒါယဉ်ကျေးအောင်လို့ no thanks ဆိုတာလေးသုံးပေးပါဥပမာတစုံတစ်ယောက်ကပေါ့နော်ကိုပေါ့နော် Do you want a cup of coffee မေး coffee တစ်ခွက်လောက်တောက်အောင်မလား coffee တစ်ခွက်လောက်လိုချင်လားဒီလိုမေးတဲ့အခါမှာ no တော်ပြီအဲ့လိုပဲဖြေမယ်ဆိုရင်တော့ဒါကတိတ်ပြီးတော့မရင်ကျေးပေါ့နော်ကိုဒါကတောက်အောင်မလားဆိုပြီးတော့မှအဲ့ဝတ်ပြူပါလေနော်အဲ့တော့ကိုကညင်းမယ်ဆိုရင်တော့ no thanks တော်ပါပြီကျေးဇူးတင်ပါတယ် no thanks အဲ့လိုလေးသုံးပေးပါနော်နောက်တစ်ကတော့ Can I borrow your pencil Can I borrow your pencil နေရဲ့ခဲတာလေးငှားလို့ရမလားဒီမှာဆိုရင် can ကိုသုံးမယ်အစား could ကိုသုံးပေးပါ could ဆိုတဲ့စကားလုံးကယဉ်ကျေးတဲ့အသုံးလုံးဖြစ်ပါတယ် Could I borrow your pencil Could I borrow your pencil မင်းရဲ့ခဲတာလေးကိုငှားလို့ရမလားငှားပေးမလား Leave me alone Leave me alone တယောက်တည်းနေပါစေငါ့ကိုတယောက်တည်းပေးနေပါဒီလိုပြောတယ်ပေါ့နော်ဒါတစ်ခါတလေမှကိုအရန်စိတ်ရှုံနေတယ်စကားလည်းမပြောချင်ဘူးသူနဲ့မှလည်းမတွေ့ချင်ဘူးအဲ့ဒီခါမျိုးမှာဆိုရင်တော့ဒီစကားကိုသုံးတတ်တယ်ဒီတော့တစ်ဖက်လူလည်းချိန်နဲ့သွားအောင်လို့ဒီလိုမျိုးမပြောဘဲနဲ့ရင်းချင်းလေးပြောမယ်ဆိုလို့ရှိရင် Sorry I'm a little bit busy right now Sorry I'm a little bit busy right now
စိတ်မရှိပါနဲ့နော်ငါခုချိန်မှာနည်းနည်းအလုပ်များနေလို့ပါစိတ်မရှိပါနဲ့နော်ငါအခုချိန်မှာအလုပ်နည်းနည်းများနေလို့ပါဒါဆိုလို့ရှိရင်တစ်ဖက်လူကလည်းတည်သွားပြီအလုပ်များနေတယ်ဆိုတော့ကိုတယောက်တည်းနေရတော့မယ်တယောက်တည်းဆက်ပြီးတော့မှလုပ်ရတော့မယ်ပေါ့နော်ဒီလိုမျိုးတည်သွားပါပြီဒါကြောင့်ဒီလိုစကားလုံးလေးသုံးပြပါနောက်တစ်ကတော့ It's hot open the window ပို့လိုက်တာပရင်းပေါက်ကိုဖွင့်လိုက်အောင်ပရင်းပေါက်ကိုဖွင့်လိုက်မယ်အဲ့လိုမျိုးပြောရဲဆိုလို့ရှိရင်တော့အဲ့ထက်ရင်းကြီးကြီးကိုကသုံးမယ်ဆိုလို့ရှိရင်Would you mind if I open the window? Would you mind if I open the window? တကားဖွင့်လိုက်ရမလားတကားဖွင့်ရင်အဆင်ပြေလားပေါ့နော်ဒီလိုလေးမေးလို့ရပါတယ်အရှိမလည်းပြောပြီးသားပေါ့နော် Would you mind ဆိုတဲ့စကားလုံးလေးကရှင်ကြီးရဲ့အသုံးလုံးဖြစ်လို့တော်တော်များများသုံးကြပါတယ်Would you mind if I open the window? Would you mind if I close the window? Sentence တွေအများကြီးသုံးလို့ရပါတယ်နောက်ထပ်စကားပြောလေးတစ်ခုကကြတော့ကိုကတခုကိုမကြိုက်ဘူးမုန်းနေဆိုလို့ရှိရင် I hate this food I hate this food ငါဒီစားစာတွေကိုမုန်းနေအဲ့လိုမျိုးပေါ့နော်ကိုမကြိုက်ဘူးဆိုလို့ရှိရင်မုန်းနေဆိုတဲ့စကားကိုမသုံးပါနဲ့ hate ဆိုတဲ့စကားကိုများသောအားဖြင့်မသုံးပါနဲ့ရှင်ကြီးရဲ့လူတိုင်ဝမ်မှာဆိုရင်တော့ဒီမုန်းနေဆိုတဲ့စကားကိုတော့တိတ်ပြီးတော့မသုံးပါဘူးတကယ်လို့ကိုကမကြိုက်ဘူးဆိုလို့ရှိရင်တော့ရင်ကြီးကြီးနဲ့ဒီလိုလေးပြောလို့ရပါတယ် I'm not too fond of this food I'm not too fond of this food ဒီစားစာတွေကိုကျွန်တော်တိတ်ပြီးတော့မနစ်သက်ဘူးအော်ဒီမှာကြည့်လိုက်ပါ fond of ဆိုတာနှစ်သက်တယ် not fond of ဆိုတော့မနစ်သက်ဘူးပေါ့နော်မနစ်သက်တာနဲ့မုန်းတာကြည့်လိုက်ရင်အတိတ်ပဲအတူတူပဲဒါပေမဲ့သုံးလုံးသွားတဲ့စကားလေးကကြတော့ကွဲပြားတယ်နော်မနစ်သက်ဘူးလို့ပြောတာလေးကကြတော့ပို့ပြီးတော့ရှင်းကြည့်ရပါတော့ I want a cup of teaငါလက်ဖေးတစ်ခွက်လောက်လိုချင်တယ်ကဲဒီစာကြောင်းကိုပို့ပြီးတော့မှရင်ကြီးချင်တယ်ဆိုရင်တော့ would like နဲ့သုံးပြီးပါ want ဆိုတဲ့နေရာမှာ would like သုံးတာကပို့ပြီးတော့ရင်ကြီးပါတယ် I would like ဒါမှမဟုတ်လေ I would ရဲ့အတူကောက်ဖြစ်တယ်ပေါ့နော် I'd ပေါ့နော် I'd like a cup of tea I'd like a cup of tea လက်ဖေးတစ်ခွက်လောက်ကျွန်တော်လိုချင်ပါတယ်လက်ဖေးတစ်ခွက်လောက်ကျွန်တော်လိုချင်ပါတယ် I'd like a cup of tea နောက်တဲ့စကားလုံးလေးကတော့ကိုရမ်းစိတ်တူတဲ့အခါမှာပြောမိတတ်တဲ့စကားလုံးလေးပေါ့နော် Go away ဝေးသွားနေစမ်းပါ Go away အဲ့လိုပြောတတ်တယ်ပေါ့နော်ဒီတော့ကိုနားမှာမရှိစေချင်ဘူးကိုစကားမပြောချင်ဘူးဆိုရင်လည်းရင်းကြီးကြီးလေးသုံးလို့ရပါတယ် Can we talk a little later Can we talk a little later ငါတို့နောက်မှစကားပြောလို့ရမလားငါတို့နောက်မှစကားပြောကြတာပေါ့ Can we talk a little later ဟုတ်ကဲ့ပါနောက်ထပ်စကားပြောလေးတစ်ခုပါဒါကတော့ You're wrong မင်းမှားနေပြီတယောက်ယောက်ကပေါ့နော်မှားနေတယ်လုံရက်တွေမှားနေတာပဲဖြစ်ဖြစ်အလောက်ကင်မှာပဲဖြစ်ဖြစ်မှားနေတာပဲဖြစ်ဖြစ်ပေါ့နော်ကိုကပြောတော့မယ်ဆိုရင် You're wrong နင်မှားတယ်အဲ့လိုပြောမယ်စားပေါ့နော်သူ့လည်းပို့ပြီးတော့မှစိတ်ကြည်နေအောင်လို့ဒီလိုရှင်းရှင်းကြည်ကြည်လေးပြောလို့ရပါတယ် I think you might be mistaken I think you might be mistaken မင်းအမားလုံးမိပြီလို့ငါထင်တယ်မင်းမှားပြီလို့ငါထင်တယ်ဟိုလုံးဝကြီးမှားနေတယ်ဆိုပြီးတော့မှပြောတာမဟုတ်ဘဲနဲ့အမှားနေရထင်တယ်နော်အဲ့လိုလေးပြောတယ်ဆိုလို့ရှိရင်တော့ပို့ပြီးတော့မှတစ်ဖက်လူကလည်းကြိုက်တာပေါ့နော်မှားတော့မှားတယ်ဒါပေမဲ့မှားနေတယ်အဲ့လိုပြောရင်တော့လူတွေကမကြိုက်ကြဘူးပေါ့နော်နောက်တစ်ခုကငါဒါကိုမကြိုက်ဘူးပေါ့နော် I don't like it I don't like it ငါမကြိုက်ဘူး I don't like it အဲ့လိုပြောမယ်စာဒီလိုလေးပြောလို့ရပါတယ် I don't really like it I'm afraid I don't really like it I'm afraid အာနာပါတယ်ငါတကယ်ကိုမကြိုက်လို့ပါအာနာလိုက်တာငါဒါကိုတကယ်ကိုမကြိုက်လို့ပါအဲ့လိုလေးသုံးလို့ရပါတယ် I don't really like it I'm afraid ငါဒါကိုတကယ်ကိုမကြိုက်လို့ပါအာနာပါတယ်ဒီလိုလေးသုံးလို့ရပါတယ်ဟုတ်ကဲ့ပါရင်ကြီးတဲ့အသုံးနှုန်းတွေကိုပြပြပေးနေတာအခုတော့ဒါနောက်ဆုံးအနေနဲ့တကြောင်ပြပြပေးပါမယ်နောက်တော့ရင်ကြီးသုံးလို့ရတယ်တော့အများကြီးရှိပါတယ်ပေါ့နော်အခုပြပြပေးခဲ့တဲ့ဥပမာလေးတွေကိုကြည့်လိုက်မယ်ဆိုရင်တော့တော်တော်များများလေးလိုက်ပြီးတော့မှသုံးသပ်ပြီးလို့ထင်ပါတယ်အဓိကတော့ can တို့ could တို့ would တို့ would you mind တို့ဒါမျိုးတွေသုံးပေးမယ်ဆိုလို့ရှင်လဲတော်တော်လေးကိုအဆင်ပြေနေပါပြီဟုတ်ကဲ့နောက်ဆုံးစာကြောင်းအနေနဲ့ကတော့ your work isn't good
Your work isn't good နေ့ရဲ့အလုပ်ကမကောင်းဘူးနေ့ရဲ့အလုပ်ကမကောင်းဘူးအဲ့လိုမျိုးပေါ့နော်တစ်ဖက်သားရဲ့အလုပ်ကိုပေါ့နော်ကိုကမကောင်းနေဘူးဆိုလို့ရှိရင်အဲ့လိုမျိုးနေ့အလုပ်ကမကောင်းတော့အဲ့လိုသွားပြောရမယ့်အစားပေါ့နော်ဒီလိုရင်ချစ်ချစ်လေးပြောလို့ရပါတယ် I'm not quite satisfied with this work I'm not quite satisfied with this work ဒီလုံးနဲ့ပတ်သက်ပြီးတော့မှငါတိတ်ပြီးတော့မှစိတ်ထဲမှာဘဝင်မကြဘူးဒီလုံးနဲ့ပတ်သက်ပြီးတော့မှစိတ်ထဲမှာတိတ်ပြီးတော့မကြည်နပ်ဘူးပေါ့နော်ဘဝင်မကြဘူးဒီလိုမျိုးလေးပြောလို့ရပါတယ်ကဲဟုတ်ကဲ့ပါဒီကနေ့ဗီဒီယိုလေးမှာဆိုလို့ရှိရင်တော့မရင်ကြီးတဲ့အတုံးလုံးလေးကိုဘယ်လိုရင်ကြီးအောင်ပြောမလဲဆိုတာလေးကိုနှစ်ခုရှင်းပြီးတော့မှပြောပြပေးခဲ့တာပဲဖြစ်ပါတယ်အားလုံးလေးလေးလာခဲ့ရတာကြီးနဲ့ကြမယ်လို့ထင်ပါတယ်ရင်ကြီးကြီးနဲ့အင်္ဂလိပ်စာကိုလည်းပို့တိုးတက်အောင်လို့ပြောတတ်ကြပါစေလို့ဆုတောင်းပေးနေဒီကနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်တစ်နေ့ဗီဒီယိုကြမှာပြန်လည်ပြီးတော့တွေ့ဆုံကြမယ်အားလုံးပဲ bye bye